ကျမတို့ရှန်ကုန်ကနေနိုင်ငံတကာသတင်းတပုတ်ဖြစ်တဲ့အနောက်နိုင်ငံများအနေနဲ့အခြားသူများပေါ်လွှမ်းမိုးရန်ကြိုးပမ်းနေတယ်လို့ရုရှားပြောကြားတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရုရှားနိုင်ငံသားဝင်ကြီးစာဂျီလာဗရိုကာကိုင်ရိုရှိအားရက်ဖွဲ့ချုပ်တန်တမန်များကိုတွေ့ဆုံကအားရက်ရုရှားဆက်ဆံရေးပုံစိုးရင်ပူပန်နေရတဲ့နောက်ဆုံးမော်ဒေတာတွေနဲ့နိုင်ငံတကာဖြစ်ပေါ်ကြွတက်မှုတွေကို
ရှိနေတွေကိုပြန်လည်တုံးသက်ပြောကြားခဲ့ပါတယ်။ရုရှားကကိုဗစ်-19ကူးစက်ရောဂါဖြစ်ပွားမှုတွေနဲ့ပြန်လည်အသက်ဝင်အောင်လုပ်ဖို့စတင်ကြိုးပမ်းနေပြီဖြစ်ကြောင်းနဲ့အနောက်နိုင်ငံတွေကကမ္ဘာစားနပ်ရေးခါဖူလုံမှုပေါ်တံခါးပိတ်ဆို့မှုတွေရဲ့တက်ရောက်မှုတွေနဲ့ပတ်သက်ပြီးအမတ်တရားကိုလိမ့်လည်လှည့်ပြနေတယ်လို့လည်လာဘရော့ကဆိုပါတယ်။အနောက်နိုင်ငံတွေကသူတို့ဘောနဲ့သူဖြစ်ရှင်
မြင့်များကိုရေးသားခဲ့တယ်လို့လာဘရော့ကဆိုကြောင်းစင်ဝါသတင်းဌာနကဖော်ပြထားပါတယ်ရှင်။